အလုံးမင်္ဂလာပါရှင်ကျွန်မနာမည်ကတော့ဒေါက်တာစုမြတ်တန်ဆင်ဖြစ်ပါတယ်ပန်းလိုက်စေုံမှာအာဟာရဆိုင်ရာထူးပြိုးစရာဝင်ပြတာဝန်ထမ်းဆောင်နေပါတယ်ဒီနေ့မှာဆိုရင်အိုမီကရွန်ကိုဗစ်ရောဂါပိုကူးစက်ခံရတဲ့စီးဂျိုရောဂါရှင်တွေနဲ့နာသာရှည်ကြောက်ကဝေနာရှင်တွေမှာဘလို့စားသောက်တွေကအရေးကြီးလဲဆိုတာကိုမျှဝေပေးသွားမှာဖြစ်ပါတယ်Omicron ဆိုရင်အားလုံးသိကြတဲ့အတိုင်းပဲသူက virus ပိုမျိုးစားပေါ့နော်ဒီတော့ဆူရရဲ့ကိုယ်ခန္ဓာစနစ်ကဒီ virus ပိုတိုက်ထုတ်တဲ့နေရာမှာအများကြီးရေးပါပါတယ်ဆူရရဲ့ခန္ဓာကိုယ်ကိုယ်ခန္ဓာစနစ်ကိုတက်ရောက်မှုရှိစေတဲ့အကြောင်းရင်းအများကြီးရှိပါတယ်ဒါတွေကတော့အစာအသောက်နေထိုင်ရက်စေးလိပ်တောက်သုံးခြင်းယောဂအခမ်းစတဲ့အချက်တွေပဲဖြစ်ပါတယ်ဒီတော့ဒီအချက်တွေရဲ့အမှာဘလို့အစာအသောက်တွေနဲ့ဘလို့ vitamin သတ္တုဓာတ်တွေကဒီစီးကျိုဝေနာရှင်တွေနဲ့ကြောက်ကဝေနာရှင်တွေမှာအကျိုးပြုနိုင်လဲဆိုတာကိုဒီနေ့လေးမှာဆွေးနွေးပေးသွားမှာဖြစ်ပါတယ်အရင်ဆုံးပြောချင်တာကတော့စီးကျိုယောဂရှင်များအတွက်ဖြစ်ပါတယ်။စီးကျိုယောဂဟာဆိုရင်ဒီအစင်ဆက်ပေါ့နော်အစားတောက်မှမှုကြောင့်နေမှုတိုင်မှုမှမှုကြောင့်ဖြစ်တဲ့ယောဂတစ်ခုဖြစ်ပြီးတော့သူဟာကိုယ်ခန္ဓာကိုလည်းနည်းစေနိုင်တဲ့အကြောင်းရင်းတွေတခုဖြစ်ပါတယ်။ဒီတော့စီးကျိုဝေနာရှင်များဆိုရင် COVID-19 ကူးစက်ခံရတဲ့အချိန်မှာအာဟာရချို့တဲ့မှုကိုအများကြီးခံစားရလိမ့်ရှိပါတယ်။ဒါ့အပြင်ပေါ့နော်ဆိုးရွားစေရုံကိုလာကြတဲ့အခါမှာဒီ COVID ကူးစက်ခံရတဲ့စီးကျိုဝေနာရှင်တွေဟာစီးကျိုတက်မထိန်နိုင်တာကိုတွေ့ရပါတယ်။ဒါဆိုရင်အရင်ကတည်းကသူဟာစီးကျိုထိန်မကောင်းခဲ့လို့ဖြစ်နိုင်တယ်လို့ COVID ယောဂကိုကုသတဲ့ဆေးတွေထဲမှာလည်းသူဟာစီးကျိုတက်ကိုတက်စေနိုင်တဲ့ဆေးတွေပါတာကြောင့်ဖြစ်နိုင်ပါတယ်ဒီတော့လူနာရီယာဒီလိုမျိုးဖြစ်တဲ့အချိန်မှာကြောက်ပြီးတော့အစာစားတာနည်းသွားပါတယ်နည်းသွားတဲ့အချိန်မှာဆိုရင်အာဟာရချို့တဲ့မှုဖြစ်ပြီးတော့တဆက်ထဲမှာပဲသူကကိုဗစ်ရဲ့ရောဂါလက္ခဏာကြီးပြင်းထန်တာနာတာရှည်ပေါ့နော်ဖြစ်တာမျိုးဖြစ်တတ်ပါတယ်ဒီတော့ကြတော့ဒါမျိုးနောက်ဆက်တွဲတွေကို short လို့စီးကျိုယောဂရှင်များဆိုရင်ဒီအာဟာရပြည့်ဝအောင်ဒေချာလေးစားပေးဖို့လိုပါတယ်စီးကျိုဝေနာရှင်တွေမှာဆိုရင်အရင်ဆုံးရေးကြည့်တာကတော့ကစီတက်ဖြစ်ပါတယ်။ကစီတက်အဆိုရင်စီးကျိုနဲ့ဓာတ်ရိုက်ပတ်သက်နေပြီးတော့သူကကစီတက်အများကြီးစားရင်စီးကျိုတက်တာမျိုးဖြစ်နိုင်တယ်။ကစီတက်နည်းနည်းလေးစားပြန်တော့လည်းအာဟာရမပြည့်အောင်မျိုးဖြစ်နိုင်ပါတယ်။မြန်မာလူမျိုးရဲ့အစားများတဲ့ကစီတက်တွေကတော့ဆန်၊ဂျုံ၊ပြောင်း၊အာလူ၊ခေါက်ဆွဲကြာဆက်၊ပေါင်မုတ်စားရတွေပဲဖြစ်ပါတယ်။ဒီတော့ဒီလိုအစားစားတွေကိုကိုဗစ်ကူးစက်ခံနေရတဲ့ကာလမှာအသင့်အသင့်ပမာဏနဲ့စားပေးမယ်ဆိုရင်အာဟာရချို့တက်မှုကိုလည်းကာကွယ်နိုင်မယ်။စီးကျိုကိုလည်းတအားကြီးမတက်အောင်ထိန်းနိုင်မှာဖြစ်ပါတယ်။ဒီတော့ဘလောက်စားအဲ့လေဆိုရင်ဒီထမင်းဆိုရင်တော့တနေ့ကို၄ကြိမ်ရနေ၃ကြိမ်တစ်ခါစားရင်9ဆုံးကနေ10ဆုံးခန့်လောက်စားပေးတင်ပါတယ်။ပေါင်မုတ်ခောက်ဆွဲကြာစံစားရင်စားမယ်ဆိုရင်တော့ကိုယ့်ရဲ့လက်သေးစုပ်ပမာဏခန့်သို့မဟုတ်2ချက်ကနေ3ချက်လောက်ဒီစားပေးတင်ပါတယ်။အများကြီးစားလို့မသင့်တော်တဲ့ဒီကစီတက်တွေကတော့ကောက်ငင်းအာလူးနဲ့ဒီအချိုများတယ်ပေါ့နော်အချိုကြီးတွေမုတ်တွေပဲဖြစ်ပါတယ်။ဒီတော့ကစီတက်ကိုစားတဲ့နေရာမှာဆိုရင်တစ်ခုနဲ့တစ်ခုတွဲစားတာမျိုးမပြုလုပ်ဘဲနဲ့တီးတန့်ပေါ့နော်ထမင်းဆိုထမင်းခောက်ဆွဲဆိုခောက်ဆွဲစားတဲ့ပြင်တစ်မျိုးနဲ့ရွေးပြီးတော့စားတာကစီးကျိုယောဂရှင်တွေအတွက်ပို့ပြီးတော့တင်တော့ပါတယ်ကစီတက်တွေကိုစားသုံးတဲ့အခါမှာဆိုရင်ဒီအမြင်တက်ပါတဲ့အစားအစာဒါမှမဟုတ်အသားတက်ပါတဲ့အစားအစာတခုနဲ့တွဲပြီးတော့စားပေးတာပို့ပြီးတော့တင်တော့ပါတယ်ဘာကြောင့်လဲဆိုရင်ဒီကစီတက်ကိုဆိုတော့တခုတည်းစားလိုက်တဲ့အခါမှာခန္ဓာကိုယ်ရဲ့သွေးတွေကနေပြီးတော့သူ့ကိုဆုတ်တာပို့ပြီးတော့မြန်သွားပြီးတော့စီးကျိုဖိုးတက်သွားမျိုးဖြစ်တတ်ပါတယ်။ဒီတော့ခါကျတော့ဒါကိုဘာကြောင့်ထည့်ပြောရလဲဆိုရင်နေမကောင်းဖြစ်နေပြီဆိုရင်သူ့ရောမြန်မာလူမျိုးတွေကဆံပြုတ်ကျွေးတတ်ကြတယ်။ဆံပြုတ်ပြုတ်ပြီဆိုရင်သူကအသားတို့စီတို့မထည့်ကြဘူးအဖြူတဲပေါ့နော်။များသောအားဖြင့်ချက်ပြုတ်ရည်လေးနဲ့ပါထည့်တယ်ဒါလောက်ပဲလုပ်ကြတယ်။အဲ့တော့ဟို percentage ရကြည့်မယ်ဆိုရင်ဒီစံပြုတ်တစ်ခွက်မှာကစီတက်ကတအားများသွားပြီးတော့တခြားအသားဓာတ်တွေအစီဓာတ်တွေမပါတဲ့အခါမှာတောက်လိုက်ရင်စီးကျိုဓာတ်ထိန်းများမျိုးဖြစ်တတ်ပါတယ်။ဒါကြောင့်ဆိုလို့အာဟာရဆရာဝန်ကြီးကဆိုရင်ဒီလူနာတွေကိုစံပြုတ်တိုက်တဲ့အချိန်မှာအသားငါးဒါမှမဟုတ်ချက်ဦးလေးတစ်မျိုးလောက်ထည့်ပြုတ်တာပို့ပြီးတော့တင့်တော်တယ်လို့တိုက်တွန်းနေကြတာဖြစ်ပါတယ်။တစ်ဆက်ထဲမှာပဲပေါ့နော်အရေးကြီးတာအသားဓာတ်ဖြစ်ပါတယ်။အသားဓာတ်ပြည့်ဝဖို့ဘာကြောင့်အရေးကြီးလဲဆိုရင်ဆိုးရွက်ခန္ဓာကိုယ်ကအသားကိုစားလိုက်တဲ့အချိန်မှာအမိုင်နိုအက်ဆစ်တွေဖြစ်ကိုခြေဖြတ်လိုက်ပါတယ်။amino acid ကိုစုရဲခန္ဓာကိုအနံပြားကိုပို့လိုက်ပြီးတော့ cell တွေရဲ့အနေနဲ့သင်းကြောသားတည်ဆောက်ဖို့နောက်ပြီးတော့ကိုယ်ခန္ဓာ cell တွေပေါ့နော်ဥမာ B lymphocyte T lymphocyte ဓာတ်တွေထုတ်ဖို့အတွက်အသုံးများကြပါတယ်။ဒီတော့အသားဓာတ်ချုပ်တဲ့နေမယ်ဆိုရင်စီးကျိုဝေနာရှင်တွေမှာဒီကိုယ်ခန္ဓာ cell တွေကောင်းကောင်းမထုတ်နိုင်တော့ပါဘူး။မထုတ်နိုင်တော့တဲ့အချိန်မှာနောက်ဆက်တွဲအနေနဲ့ covid ပြင်းထန်မှုပိုဆိုးတာ covid ခဏခဏကူးစက်တာဒါမျိုးတွေဖြစ်နိုင်ပါတယ်။ဒါကြောင့်ဒီလူနာတွေမှာဆိုရင်အသားဓာတ်ပြည့်ဝအောင်စားပေးဖို့အရန်ကိုရည်ကြည့်ပါတယ်။နောက်တစ်ချက်ကတော့ဒီအသားဓာတ်ရဲ့ amino acid တွေအားဆိုရင်စုရဲခန္ဓာကိုယ်တွင်းမှာ chronic inflammation လို့ခေါ်တဲ့နာတာရှည်ရောင်ရမ်းခြင်းကိုညှို့နှဲစေပါတယ်။ဒါကြောင့်ဒီ covid ကဆိုလဲရောင်ရမ်းခြင်းတစ်မျိုးဖြစ်ပြီးတော့သူကအဆုတ်ရောင်ရင်းခဲခြင်း၊ကိုရင်းကလီးစားတွေထိခိုက်ခြင်းဒါမျိုးတွေဖြစ်တာကြောင့် amino acid တနည်းမို့ပေါ့နော်ဒီအသားဓာတ်ပြည့်ဝအောင်စားထားမယ်ဆိုရင် covid-19 ရဲ့ပြင်းထန်မှုကိုလည်းလျှော့ချနိုင်မယ်လို့သိပ္ပံပညာရှင်တွေကတွေးရှိထားပါတယ်။ဒါကြောင့်ဒီစီးကျိုဝေနာရှင်တွေမှာဆိုရင်အသားဓာတ်ကိုတနည်းကိုအနည်းဆုံး10%လောက်စားပေးဖို့လိုပါတယ်။
ခန္ဓာပို့ပြီးတော့လေးချိန်များတဲ့သူတွေမှာဆိုရင်15ချက်သားလောက်ထိစားပေးတယ်မယ်အသားကိုတလုံးမစားပေးနိုင်ဘူးဆိုရင်တော့ကျုပ်အကဒီနေ့ကိုတလုံးကနေနှလုံးလောက်ဖြည့်စွက်စားပေးတာမျိုးနိုးနေတော့ရက်ပစ္စည်းတွေမှာအချိုပေါ်တာလေးတွေတွဲတောက်ပေးတာမျိုးပဲအစေစံစားတာမျိုးလေးပြုလုပ်ပေးနိုင်ပါတယ်ဒီလိုစားတဲ့နေရာမှာဆိုရင်ပေါ့နော်အသားကောင်းကောင်းမွားနိုင်တဲ့လူတွေနောက်ပြီးတော့ဒီကန်ဆာရောဂါလိုမျိုးပေါ့နော်အာဟာရချို့တယ်မှုဖြစ်နေပြီးသားသူတွေမှာဆိုရင်တော့အသားဓာတ်ပြည့်ဝဖို့နေတာကြောင့်စီးချိုအာဟာရရည်တွေကိုဖြည့်စွက်တောက်သုံးပေးဖို့လိုအပ်ပါတယ်စီးချိုအာဟာရရည်တွေကိုဖြည့်စွက်တောက်သုံးတဲ့နေရာမှာဆိုရင်လည်းဒီဆရာဝန်ဆရာမတွေညွှန်ကြားချက်တိုင်းပေါ့နော်ဒီနေ့ကိုတစ်ချိန်အနေနဲ့ချိန်ဖြည့်စွက်တောက်သုံးပေးခြင်းဟာကိုဗစ် -19 ရောဂါကူးစက်ခံရတဲ့အချိန်မှာအများကြီးအကျိုးရှိစေပါတယ်နောက်တစ်ခုကတော့ဒီဟင်းနီးရွက်နဲ့တတိစားသုံးခြင်းဖြစ်ပါတယ်။ကိုဗစ်ကူးစက်ခံရတဲ့အချိန်မှာဆိုရင်စီးချိုလူနာတွေကဒီဟင်းနီးရွက်တွေကိုအစားနေတဲ့တတိတွေဆိုလဲချောင်းဆုံးပါဆိုလို့စားတဲ့ပြင်ပေါ့နော်မစားချောက်ဘူး။ဒီတော့ကျတော့ဟင်းနီးရွက်တွေကအမြင်တတ်ပါတဲ့အတွက်ကြောင့်သူကစီးချိုထိန်ရမှာထောက်ကူပြုပါတယ်။ဒီတော့ကူးစက်ခံရတဲ့ကာလအတွင်းမှာတနေ့ကို2ချိန်ကနေ3ချိန်ခမင်းစားတိုင်းတွဲဖက်စားသုံးပေးဖို့လိုအပ်ပါတယ်။တတိအနေနဲ့ဆိုရင်တော့အရန်ချိုတဲ့ဒူးရင်တီတရက်တီတင်မောတီဒါမျိုးတီတွေကလွဲရင်တခြားပေါ့နော်ဒီပန်းတီတစ်တော်ဒီစားပြင်တီတွေကတော့နေ့စဉ်နေ့တိုင်းပမာဏအတင်တေစားသုံးပေးနိုင်ပါတယ်။တစ်ခါစားမယ်ဆိုရင်တော့ပကံလုံးတဝက်ကနေတစ်လုံးစားတော့ဒီစားပေးနိုင်ပါတယ်။စီးချိုဝေနာရှင်တွေအတွက်ကိုဗစ်ကူးစက်နေရတဲ့အချိန်မှာရှောင်းတဲ့နဲ့အစားအစာတွေကတော့ကောင်းငင်အချိုရည်နဲ့နောက်ပြီးတော့ကြာရှည်တန်အောင်ပြုလုပ်ထားတဲ့ဒီမုတ်တွေပေါ့နော်အထူးဖြင့်ယိုဂျမ်ထောဘတ်စားရပါတာတွေကိုတော့ရှောင်းပေးတင်ပါတယ်။နောက်ဆုံးအနေနဲ့အရေးကြီးမှချင်တာကတော့စီးချိုဝေနာရှင်တွေကကိုဗစ်ကူးစက်ခံရတဲ့အချိန်မှာဆိုရင်အရေးကြီးဆုံးကအစာနဲ့ဆေးကိုက်ဖို့ဖြစ်ပါတယ်။အစာနဲ့ဆေးကိုက်နေမှသာသူကစားလိုက်တဲ့ကစီဓာတ်တွေအချိုဓာတ်တွေကိုဆေးကနေပြီးတော့လိုက်ထိန်ပေးနိုင်မှာဖြစ်ပါတယ်။ဒီတော့ဟိုဆေးတခြားအစာတခြားစားတာမျိုးဆိုရင်စီးချိုမထိန်နိုင်တာမျိုးဖြစ်ပြီးတော့ကိုဗစ်ရောဂါရဲ့လက္ခဏာတွေကပိုဆိုးတာမျိုးဖြစ်နိုင်ပါတယ်။နောက်တစ်ခုကတော့ဒီတချို့သောသူနိုင်မှာပေါ့နော်။အဲဆေးဘက်တောက်မယ်အစာမထိန်ဘူးဆိုတာမျိုးလည်းရှိတတ်ပါတယ်။အဲတကယ်တော့စီးချိုဆိုတာအစိုးရကဒီစားသုံးမှုမရွံ့တာကြောင့်ဖြစ်တဲ့ရောဂါဖြစ်တာကြောင့်ဆေးတစ်ခုရနဲ့ထိန်မယ်ဆိုရင်မလုံလောက်ဘူးဆိုတာလည်းစုကြည့်နေရမှာမျှဝေပေးချင်ပါတယ်။ဒီတော့ဆေးလက်တောက်မယ်အစာလက်ပုံမှန်ထိန်မယ်ဆိုရင်တော့စီးချိုဝေနာရှင်တွေနဲ့ကိုဗစ် -19 ကိုကောင်းကောင်းကာကွယ်တုံးလည်နိုင်မှာဖြစ်ပါတယ်။